AA가 판시진 후 관계야라하 슈가오보이보 떼야무시게비 매수의수용이깔라리뢰마 판시칸계야라자 슈가오보이마 쇼네게야라피데루 묘달루더구슬레니야원역시변에 도치지초가 뼈바레 슈가오보이마당에마 이카인테도 AA 레나가인떡폭간이 판시게비 89예자 트레이닝칸야라마 변레룸며라비노 냠마나구 쿠루뼈수게라바 ဒီကတော့ဒါကမတော့အပြင်မှာမပြန်မိကြရတယ်လေရွေးကောက်ပွဲကိုယ်စားလှယ်ရွေးကောက်ပွဲဒီကိုယ်စားလှယ်တွေမရှိတဲ့အချိန်မှာကြတော့ကိုယ်စားလှယ်လောင်းနေမရှိတဲ့အချိန်မှာကြတော့အပြင်ကလူတွေကဟိုသူတို့ကဒိမ်မတ်မတိကြမ်းမတ်မတိဆိုတော့အနေထားမျိုးတွေပေါ့ငါတို့မိဒါမဲပေးလိုက်ရင်တော့သူတို့တွေကငါတို့ပေးလိုက်တဲ့မဲတွေနဲ့ဟိုအနိုင်ရတော့ရသွားနေတယ်ဒါမဲ့သူတို့မရှိရင်ပေါ့ငါတို့မဲတွေဟာ
တင်အများကြီးလုပ်ခဲ့ခံထားတဲ့ပြည်သူတွေကတော့ဟိုအားလုံးကဒါမဲပေးခဲ့ကြတယ်ပေါ့ကျွန်တော်တို့ဆိုလို့ရှိရင်ကျွန်မဆိုရင်မဲ600ကျော်ကျော်လေးနဲ့ပဲပွာတာပေါ့အဲ့လိုအနေအထားမျိုးတွေဆိုတော့ဒါတကယ်တော့တက်ရောက်မှုအများကြီးရှိပါတယ်ကျွန်တော်တို့ဒါအပြင်မှာတကယ်နှစ်လတာကျွန်တော်တို့ဒါကောက်ကွဲမှာမဲဆွဲစည်းရုံးခွင့်တွေရခဲ့မယ်ဆိုရင်တော့ကျွန်တော်တို့ကဒီရွေးကောက်နိုင်ရမှာပါလေဒါမဲ့ဒီကြားထဲမှာဒီလိုပြဿနာဖြစ်သွားတော့ဒီလိုပေါ့ရွေးကောက်ပွဲမှာတော့ကျွန်တော်တို့တက်ရောက်မှုတွေကတော့အများကြီးရှိပါတယ်2020အော်တိုဘားလ14ရက်နေ့မနက်ပိုင်းမှာတောင်ကုန်းမြို့နယ် NLD အမတ်လောင်းနေဖြစ်တဲ့ဒေါ်နီနေမင်းမြင့်ဒေါ်ချစ်ချစ်ချော်နဲ့ဦးမင်းအောင်တို့ဟာတောင်ကုန်းမြို့ရဲ့နောက်ဖက်15မိုင်အကွာကဖောင်းကားကြည့်ရမှာမဲဆွဲစီဝေးလှုပ်ဆောင်နေစင်မှာပဲရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေကဖမ်းဆီးသွားခဲ့တာပါသူတို့ကို AA ဖွဲ့က89ရက်ကြာဖမ်းဆီးထိန်းသိမ်းခဲ့ပြီးနောက်ဇန်နဝါရီလ1ရက်နေ့မှာမြန်မာတပ်မတော်ကနေတစင်ပြန်လွတ်ပေးခဲ့ပါတယ်အဲ့ဒီလိုပြန်လွတ်လာပြီးတဲ့နောက်သူတို့ကြုံတွေ့ခဲ့ရတဲ့ဖြစ်စဉ်ကိုဦးမင်းအောင်ကအခုလိုပြောပြပါတယ်ပထမအဆုံးဒီဖမ်းတဲ့အချိန်မှာကသူတို့အတနက်နဲ့တေးပြီးတော့ဘယ်သူမှမလှုပ်နဲ့ဘာညာဆိုပြီးတော့တယောက်ကအင်ဘိုတက်လာတယ်ဓမင်းစာနဲ့အင်ဘိုတက်လာတက်လာတော့ဟိုဒီဒိုနီနီမင်းမြင့်နဲ့ချစ်ချစ်ချို့ပေါ့နော်သူတို့နှစ်ယောက်ကိုအဲကြိုးချီလိုက်တယ်ပြီးတော့ကျွန်တော်ဖက်ဟိုလှည့်လာပြီးတော့ဒီမျက်နှာကိုတစ်ချက်လက်ဝါးနဲ့ရိုက်လိုက်တယ်ရိုက်လိုက်ပြီးတော့အကြဖမ်းပါဖမ်းပါဘာမှမဖြစ်ပါဘူးတနက်တွေပါလာတာဆိုတော့လေကြောက်တော့ပေါ့ကိုကအဲ့အိမ်မှာအကျိုးချီပြီးတော့သုံးယောက်ကိုခိုသွားတာပေါ့နော်ဖမ်းဆီးခေါ်ဆောင်သွားချိန်မှာလက်ကိုကျိုးနဲ့တုပ်ပြီးနောက်ကနေမြင်မြန်သွားဖို့တွန်းအားပေးပြောဆိုတာမျိုးတွေကိုကြုံခဲ့ရတယ်လို့မြို့သားလွတ်တော်ကိုယ်စားလှယ်နေရာဝင်ရောက်ရှင်ပြိုင်မဲ့ဒေါ်ချစ်ချစ်ချော့ကဆိုပါတယ်အဲ့လိုတိတ်တာတော့ဘယ်ဆိုရင်းသိရှိတာပေါ့ခေါ်ခံရတယ်ဆိုတော့ပြီးတော့လက်နဲ့တင်နေဆိုတော့လေကိုမမြင်ဘူးလေမြင်ခွင့်တစ်ခုကိုလည်းမြင်ခွင့်ရတယ်ဒါကနည်းနည်းပဲနည်းနည်းလှုပ်ရှားနေတာပေါ့ဒါပေမဲ့ပြေးစစ်စစ်ပဲကျမတို့လိုက်သွားပါတယ်အဲလိုက်ချင်မယ်ပေါ့အေးစစ်စစ်ဆိုပြီးပဲပြောပြီးတော့လိုက်သွားပါတယ်သူတို့ကိုခေါ်သွားတဲ့နေရာဟာဘယ်နေရာလဲဆိုတာကိုပြောပြဖို့ခက်ပေမဲ့အဲ့ဒီနေရာကိုရောက်ဖို့အတွက်ဆက်လီနဲ့2ရက်ကြာသွားရတယ်လို့တောင်တွေကိုဖြတ်ပြီးလမ်းလျှောက်ရတာကလည်း2ရက်စုစုပေါင်း4ရက်ကြာသွားခဲ့ရတယ်လို့ဒေါ်ချစ်ချစ်ကျော်ကသူကြုံတွေ့ခဲ့ရတာကိုပြန်ပြောခဲ့ပါတယ်။ဒါအပြင်အေးစကမ်းမှာဘယ်လိုပုံစံမျိုးနေထိုင်ခဲ့ရလဲဆိုတာကိုသူကဆက်ပြောပါတယ်။ဟောစကမ်းမှာတော့ကျမတို့ကနေရာ2ခုမှာနေရတာပေါ့။နေရာ2ခုမှာနေရတာတနေရာကကြာတော့ဒါသူတို့အခြေဌာနလို့ပြောတဲ့နေရာပေါ့သူတို့ပြောတယ်ဆိုတာဒီသူတို့ရဲ့စပ်ပါတွေပေါ့နော်ကျမတို့စောင့်နေအဆောင်နေရတာပြောတာကိုအခြေဌာနပေါ့အဲ့ဒီနေရာမှာဆိုလို့ရှင်ကျမတို့ဒါအချင်းပုံစံမျိုးပဲပေါ့အပြင်ကအချင်းနေပုံစံမျိုးနဲ့သက်သားတွေနဲ့တတဒီလိုတဲလေးတစ်ခုပေါ့အပြင်ကတော့ဘေးပတ်ပတ်လည်းမှာတော့သက်သားတိုင်းလေးပေါ့အဲ့လိုအကြလေးတွေနေလောက်ထားတယ်အပြင်ကနေဒါတစ်ခါကိုဒါတော့ခတ်ထားတယ်ပေါ့အဲ့လိုနေရာမှာတစ်ချိန်နေခဲ့ရတယ်နောက်တစ်ခုကဟိုအဆောက်အုံလေးပေါ့လုံးလုံးမျိုးအဆောက်အုံလေးပါပဲဒီလိုတဲကလေးပေါ့လုံးလုံးမျိုးဒါနဲ့အဲ့မှာတော့အကားရှိတယ်ပေါ့အဲ့နေရာမှာတစ်ခုပေါ့နှစ်ခုပေါ့နေခဲ့ရတဲ့နေရာတော့နှစ်နေရာရှိပါတယ်သူတို့ကို AA ဘက်ကဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်စစ်မေးတာတွေရှိသလိုသူ့အနေနဲ့ရိုက်နှက်ခံရတာထိတ်တုံခက်ခံရတာလည်းကြုံခဲ့ရတယ်လို့ဦးမင်းအောင်ကဆိုပါတယ်အဓိကဒီကျွန်တော်တို့လူမှုကွန်ရက်ဇာမျက်နှာပေါ်မှာကျွန်တော်ရဲ့ဝိုးပေါ်မှာဒီစာတင်ရေးလိုက်တဲ့အချက်အလက်လေးတစ်ခုကိုသူကနေပြီးတော့ရမေရှာပြီးတော့ရိုက်တယ်လို့တော့ထင်တာပေါ့နော်အဲရိုက်တာကတော့15ချက်လောက်ခံခဲ့ရတယ်ထိတ်တုံခတ်ပြီးတော့24နာရီထိုင်နေခဲ့ရတယ်အဲထိတ်တုံ6ပေါက်ထဲမှာထဲပြီးတော့လက်ကိုနောက်ပြန်ဒီလက်ထိတ်ခတ်ထားတယ်အဲ့ဒီနေထိုင်နေ24နာရီငုတ်တုတ်ထိုင်နေခဲ့ရတယ်အဲ့အဲ့ဒီတခြားလုံးအိတ်ခွင့်မရခဲ့ဘူးအဲ့ဒီမှာစကားပြောခဲ့တယ်ဆိုခဲ့တယ်သူတို့တို့ပြောတယ်ဆိုတော့ဒီဟာပဲရှိတယ်ခုနကပြောတဲ့အဲလူမှုကွန်ရက်ဇာမျက်နှာပေါ်မှာကျွန်တော်စာရေးလိုက်တဲ့အကြောင်းအရာလေးတစ်ခုဟိုတို့သူတို့စကင်ရှော့ရိုက်ထားတာလေးကိုကျွန်တော်ဖတ်ပြတယ်ဒါမင်းရေးတာဟုတ်လားဆိုဟုတ်တယ်လို့ပြောခဲ့တယ်ဆိုတော့အဲ့ဒါကြောင့်အညှိုးထားပြီးတော့ရိုက်ခဲ့တယ်လို့ထင်တယ်ကိုစလလောင်း၃ဦးဖမ်းဆီးခံရပြီးတဲ့နောက် NLD ပါတီက၃ချိန်တန်းကြေညာချက်ထုတ်ခဲ့ပြီးတောင်းဆိုခဲ့တာတွေလည်းရှိခဲ့ပါတယ်တမ်းတော်နဲ့အေအေခေါင်းဆောင်တို့ဒီဇင်ဘာလ30ရက်နေ့ကအွန်လိုင်းကနေတွေ့ဆုံဆွေးနွေးပြီးနောက်ဒီကိုယ်စားလက်လောင်း3ယောက်ကိုပြန်လွှတ်ပေးခဲ့တာဖြစ်တယ်လို့အေအေဘက်ကပြောဆိုထားခဲ့ပါဗျာ
နိုင်ငံအခြေတဲ့ပြဿနာတွေကိုဖြေရှင်းရမှာအဖွဲ့အစည်းအသီးသီးကတဦးပေါ်တဦးယုံကြည်ချက်ထားပြီးအေးအေးဆေးဆေးဖြေရှင်းသွားမှာဖြစ်တယ်လို့ဒေါက်ချစ်ချစ်ကျော်ကပြောဆိုခဲ့ပါတယ်ခင်ဗျာကျမတို့နိုင်ငံဟာဆက်ပြီးတော့ပို့ပြီးတော့ကောင်းမွန်တဲ့ဆက်မှန်တဲ့ဒီမိုကရေစီဆက်နဲ့အထည်ရအောင်လို့ကျမတို့စူးစမ်းကြရအောင်ပါမယ်။ဒါကြောင့်အားလုံးလူပေါ့နော်အဖွဲ့အစည်းအသီးသီးရောကျမတို့လိုနိုင်ငံရေးသမားတွေရောဆက်ပြီးတော့ဟိုစီစီလုံးလုံးနဲ့ဒီလမ်းမတူပေမဲ့တရားဝင်တရားလုံးကြီးချက်အသီးသီးကိုလက်ခံပြီးတော့အေးအေးဆေးဆေးနဲ့ကျမတို့နိုင်ငံရေးတွေဆက်ပြီးတော့လုပ်သွားကြရအောင်ပါပြောနေပါတယ်။